coronavirus ကိုအားလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့အစားအသောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာ feed ဒီကနေ့မနက်ခင်းအထည်ရရှိထားသမျှနိုင်ငံတကာသတင်းတွေကိုစူးစီးတင်ဆက်ပေးကြပါတယ်ရှိမဲအစိုးရအဖွဲ့ရဲ့လေရင်ဆောက်ရောက်ချိန်မှာလေစိတ်သည်ပောက်ကွဲမှုဖြစ်ပွားခဲ့ပြီးလူ22ဦးထပ်မင်းသေဆုံးမှုဖြစ်ပွားခဲ့တဲ့သတင်းကိုဦးဆုံးတင်ဆက်ပေးပါမယ်။ရှိမဲနိုင်ငံကလေစိတ်တစ်ခုမှာအစိုးရအဖွဲ့ဆောက်ရောက်တဲ့အချိန်ပောက်ကွဲမှုဖြစ်ပွားပြီးလူ22ဦးထပ်မင်းသေဆုံးခဲ့ရပါတယ်။ဒီဇင်ဘာ30ကနိုင်ငံတောင်ပိုင်းအေရင်မြို့ကိုအစိုးရအဖွဲ့တွေရဲ့ဝင်ကြီးတွေလိုက်ပါလာတဲ့လေရင်ဆောက်ရောက်လာချိန်တိုက်ခိုက်မှုနဲ့ကြုံခဲ့တာပါ။အဲ့ဒီလေရင်ဟာအင်ဒီဂျင်းဆော်ရီအာရေဗီယာနိုင်ငံကနေအေရင်စီကိုဥတီပြန်တန်းခဲ့ပါတယ်။ရှိမဲမှာဆော်ရီရဲ့မဟာမိတ်ဖြစ်တဲ့ဗဟိုအစိုးရနဲ့အီရန်ကိုထောက်ခံတဲ့ဟူတီတပုံတွေကြားနှစ်ပေါင်းအတော်ကြာပြည်တွင်းစစ်ဖြစ်ပွားခဲ့နေပါတယ်။အီရန်ကလေစိတ်ကိုခရီးသက်တင်လေရင်ဆောက်ရောက်လာပြီးဒေသခံအချို့နဲ့သတင်းထောက်တွေစောင့်ကြုံနေတော့အနားမှာရှိနေတဲ့ဝင်ပေါက်ဧရိယာနာမှာထပ်ပေါက်သွားတာပါ။ပောက်ခွဲမှုအရှိန်ဟာလည်းတိတ်ကိုပြင်းထန်လွန်းတယ်လို့သိရပြီးသေဆုံးသူတွေထဲမှာလုံခြုံရေးအရာရှိတွေလေရင်ကွင်းဝန်ထမ်းတွေလည်းပါဝင်ခဲ့ပါတယ်။ရှိမဲဝင်ကြီးချုပ်မိုင်းအင်အဒရူမာဆစ်ဆာအိဖ်ကပောက်ကွဲမှုအပြီးမှာသူနဲ့ဝင်ကြီးတွေကိုဘေးကင်းလုံခြုံတဲ့နေရာတစ်ခုစီအရေးပေါ်ပြောင်းရွှေ့ပေးခဲ့ပြီးအားလုံးနဲ့အထီးကိုင်းမရှိကြောင်း Twitter မှာရေးသားကြေညာခဲ့ပါတယ်။ဒီတိုက်ခိုက်မှုကတော့တရေပေါ်ကြောင့်နဲ့အကြမ်းဖက်တစ်ခုဆိုပြီးရှိမဲပြန်ကြားရေးဝင်ကြီးဌာနကဆွဆွဲကြေညာထားပါတယ်။ရှိမဲဟာ2015ခုနှစ်ကတည်းကစတင်ခဲ့တဲ့ပြည်တွင်းစစ်တမ်းကိုအလူအလဲခန်းစားနေရတဲ့နိုင်ငံမှာပြည်တွင်းပြည်ပခအတွင်းသေဆုံးသူဟာသသိန်းသသောင်းကျော်ရှိခဲ့ပြီးတန်းနဲ့ချီနေရစွန့်ခွာထွက်ပြေးနေရပါတယ်။ရှိမဲပြည်တွင်းစစ်ဟာတဲ့တမိုင်းမှာလူသားတွေကြုံတွေ့မှုတဲ့အကြီးမားဆုံးအချက်တဲတစ်ခုဖြစ်လာစေကြောင်းကုလသမဂ္ဂကပြောကြားထားပါတယ်။အေရင်မြို့လေစိတ်ပောက်ကွဲမှုရဲ့အကြောင်းရင်းကိုတိတိကျကျမထုတ်ပြန်သေးပါဘူး။အချို့ကတော့လေရင်ယုံထဲမှာထောင်ထားတဲ့ဘုံထပောက်တာလို့ပြောဆိုနေပြီးအချို့ကလည်းမော်တာကြီးစံတွေကျရောက်ခဲ့တယ်ဆိုပြီးလည်းယုံကြည်နေပါတယ်။ပြီးတော့ပောက်ကွဲမှုဟာအနည်းဆုံး2ချိန်လောက်ထိကျခဲ့ရတယ်ဆိုတဲ့သူတွေလည်းရှိပါတယ်။ Sorry ယုံမြင့်တန်ကြားဌာနတစ်ခုကတော့လေစိတ်ထဲဒုံးကျည်တစင်ကျရောက်လာပြီးပောက်ကွဲခဲ့တာလို့ယုံကြည်ရတဲ့မှတ်တမ်းဗီဒီယိုဖြတ်ပိုင်းတိုလေးကိုလည်းပြသသွားပါတယ်။ရှိမင်းရဲ့လွန်ကြုံရင်အာနာပိုင်တွေကတော့ဒီဖြစ်စဉ်နဲ့ပတ်သက်လို့အသေးစိတ်တွေစုံစမ်းစစ်ဆေးနေစေလို့ပြောပါရယ်ပြီးခဲ့တဲ့နှစ်ဩဂတ်စ်လတုန်းကလည်းအေရင်မှာစစ်တပ်လေရင်တစ်စီးကိုဟိုတီတွေကဒုံးကျည်နဲ့တိုက်ခိုက်ခဲ့တာကြောင့်လူ36ဦးထိသေဆုံးခဲ့ရပူပါရယ်မြစ်တကူအကျိုးပျော်ပွဲရွှင်ပွဲတွေကိုထိထိရောက်ရောက်ချုံနေကင်တွယ်ဖို့ဆိုပြီးပြင်သစ်ကတော့ပြင်ဆင်နေပါပြီ။မြစ်တကူအကျိုးညမှာလူစုလူဝေးတွေမဖြစ်ဖို့ပါတီပွဲတွေမပေးဖို့ပြင်သစ်အပါဝင်ဥရောပနိုင်ငံအချို့ရဲ့အစိုးရတွေကစီစဉ်နေတာပါ။ကာယောဂါကူးစက်မှုတွေမြင့်တက်လာချိန်မြစ်တကူကိုကြိုဆိုတဲ့ပါတီပွဲတွေကြောင့်အခြေအနေတွေပိုဆိုးရွားလာမှာကိုစိုးရိမ်လို့အဲ့ဒီစုဝေးမှုကိုပြက်ပြက်သားသားချုံနေသွားမယ်ဆိုပြီးပြင်သစ်အစိုးရကကြေညာထားပါတယ်။ပြင်သစ်ကမြို့ကြီးတွေမှာရဲတပ်ဖွဲ့ဝင်သသိန်းလောက်ကိုဖြန့်ကျက်ထားမှာဖြစ်ပြီးတော့မြစ်တကူကြိုဆိုပွဲတွေကိုအရေးယူတားဆီးမှာပါဒါအပြင်နှစ်သက်ကိုအချုံညတွေမှာလူရန်ကအချို့တွေဟာကားတွေကိုမိရှုဖျက်ဆီးတာတွေရှိခဲ့တာကြောင့်အဲ့ဒီအခြေအနေတွေကိုတားဆီးဖို့လဲရန်အင်အားတုံးမြင့်အောင်မှာပါပြင်သစ်မှာတော့ COVID-19 ကူးစက်ခံရသူ 1.6 တန်းကျော်ထိရှိနေပါတယ်ကမ္ဘာပေါ်မှာရောဂါကူးစက်မှုပြင်းစမမြောက်အများဆုံးနိုင်ငံအနေနဲ့လဲရှက်တည်နေပါတယ်အသေးပြောက်ဟာလဲအခုဆိုရင် 6,400 ကျော်လွန်သွားပါပြီပြည်ထောင်စုဝန်ကြီးကာရဲတာမန်နင်ကနှစ်သက်ကိုအကျုံညကြရင်မြို့လေစင်တာတွေနဲ့အများပြည်သူအပန်းဖြေ area တွေမှာရဲတွေကိုဖြန့်ကျက်ထားမှာဖြစ်ပြီးရက်ခွက်တွေထဲမှာလည်းကင်းလှည့်မယ်လို့ပြောပါတယ်။ပြီးတော့ည10နာရီထိုးရတဲ့အိမ်အပြင်မထွက်ဖို့လည်းအမိန့်ထုတ်မှာပါ။ပါရီမြို့တော်မှာတော့ညနေခင်းအချိန်ကတည်းကမြေရောက်ရထားလိုင်းအရှိအတွက်ထဝက်လောက်ထိကိုပိတ်ထားလိုက်မှာပါ။ဒါမှနင်းကအခြေအနေကိုကြည့်ပြီးတနိုင်ငံလုံးကပို့ဆောင်ဆက်သွယ်ရေးကွန်ရက်တွေကိုရှော့ချတာတွေဖြတ်တောက်တာမျိုးတွေရှိကောင်းရှိနိုင်ကြောင်းသတိပေးထားပါတယ်။အနောက်နိုင်ငံမှာကျေးဇူးတော်နဲ့စူဝေးပွဲတွေလူစုလူဝေးတွေးဆောင်ပွဲတွေအပြီးမှာရောဂါကူးစက်မှုဟာတိတိတတ်တာထိုးတက်လာတာမျိုးတွေကြုံခဲ့ရပါတယ်။နှစ်သက်ကူပါတီတွေကြောင့်လည်းအဆိုပါအခြေအနေကိုစိုးသက်သက်စိုးစိမ်မှာကိုစေးပညာရှင်တွေစိုးရိမ်နေပါတယ်။နေတကူမှာလူစုလူဝေးတွေမဖြစ်အောင်ချုပ်ကိုင်မဲ့ဥရောပနိုင်ငံဟာပြင်းထန်တစ်ခုတည်းတော့မဟုတ်ပါဘူးဗြိတိန်မှာလည်းလူသားမောင်များစွာဟာအတင်းကျပ်ဆုံးအသွာလာကန့်သတ်မှုတွေနဲ့ကြုံတွေ့ရမယ်ဆိုပြီးဝင်ကြီးချုပ်ဘော်ရစ်ဂျွန်ဆန်ကကြိုတင်တတိပေးထားပါတယ်နေတကူကိုအိမ်မှာပဲအေဂျင့်စွာနဲ့ဘေးကင်းလုံခြုံစွာကြိုဆိုကြဖို့ဆိုပြီးလည်းပြည်သူတွေကိုတိုက်တွန်းကြောင်းဂျွန်ဆန်ကပြောခဲ့ပါတယ်ဂျာမနီမှာလည်းဇန်နဝါရီ10ရက်အထိကိုလော်ဒေါင်းကြေညာချက်တွေထုတ်ပြန်ထားပြီးမီရှူမီပန်ရောင်းချခွင့်ကိုတောင်ပိတ်ပင်ထားပါတယ်။အများပြည်သူအပန်းဖြေဧရိယာတွေမှာလူစုလူဝေးအရေးအတွက်ကိုကန့်သတ်ထားပါတယ်။
Chamai Winji, Jess Pranga, Chamani Hajo Budamia, a day say so, Nitiku, Kalam Yogo, Katambo, Lua Jow, Jinya Tavare, Nangalama, so in Le, January Sakoya, a Tigo, Lorong Jinya Tavi, Nanga Yepoma, Pulo Nija, Nitiku, Kaunau, Seasongo, Amstar and Yoga, Polong Winji, Takure, Mark, Winbe, Losansi Mawa, Duraki Male, Nitiku, a Junya, a Pawi, Lia Cha, Lorong Jinya Tajang, Tiava Tide, Tarom Nakima Yashi Tadamia, Nanga the Katarinigo, Disapigarawa, Jishu Apimugo, Jesu, a two wedding Shibarishi. Coronavirus go along to cover ya on no, in a mare niva, in a listing and yabu loba, harabi ware satam yabu saba. Nays in taupa, harabi wama, fito.